ထက်ရည်တို့ရဲ့ဆရာချင်းမာစတာကြောင့်စိုင်းဖြော်အရသာမျိုးလူတိုင်းဖြော်နိုင်ပြီလေချိုးစိမ့်နဲ့ပုံမှန်နှမျိုးလုံးရနိုင်ပြီနော်ဒါနဲ့ကိုကျေတတ်ပါလေနော်ကျွန်တော်ကအောင်မွားပြီပေါ့ဒီကဝဝရညပါဒီကဝဝရနဲ့သာသနာပြုတာပါပဲနော်အဲ့ဒါဒီကျွန်တော်ပြောနေတယ်ဤနာသမာရိတိတ်ခပညာနဲ့ပြည့်စုံတဲ့ဦးစင်းလေးကိုလည်းမြင်မြင်ချင်းဆွဲဆွဲလန်းလန်းဖြစ်ခဲ့မိပါရဲ့ခင်ဗျာသတင်းပတ်6ပတ်မြောက်အထိယုံတင်ပြတာခွင့်ရခဲ့တဲ့ဥပါဒံရုပ်ရှင်မှာပါဝင်ခဲ့တဲ့ငွေမာလေးမိညုံနဲ့ပထမဆက်အားလုံးကိုရည်စူးပြီးဒီစကားရိုက်ကူးတဲ့ဒရိုက်တာနဲ့တရုတ်ဆောင်တွေကမယန်းကုန်းမြို့နယ်ပန်းဝင်းရင်နှစ်လန်းကသီလဝိသုဒ္ဓိကမ္မထံကျောင်းတိုင်မှာဇွန်လ21ရက်နေ့ကအလှူလုပ်ခဲ့ပါတယ်ဥပါဒံရုပ်ရှင်စကားကြီးဟာသီလဝိသုဒ္ဓိကမ္မထံကျောင်းတိုက်ဆရာတော်ဗဒ္ဒနာကောတလကိုမွေလိုက်ခံရတဲ့ဆိုတဲ့အိမ်မက်ကနေအစပြုပြီးဒရိုက်တာဘန်းကြီးပုံဖော်ရိုက်ကူးခဲ့တာဖြစ်ပါတယ်အဲ့တော့ကျွန်တော်စီတော့ထူးခြားလာအိမ်မက်တော့မပြေးပြေးပြင်မယ်လို့ကျွန်တော်ကတော့များနေတယ်ဒီကူးချက်မှာပြီးသွားနေရတာဆိုတော့အာယုံတစ်ခုကကျွန်တော်ပိတ်မငြိမ်နိုင်တော့ဘူးရှင်အဲ့တော့ဒီပတ်သက်ဆက်နေတဲ့လူတွေကဒီကားထဲမှာပါတာပထမဆက်တွေကြီးအကုန်စုံပြီးဒီကားကိုတာနာပြုကြတာပါဒီမွေကလည်းကျွန်တော်အဆက်ပဲဖြစ်ပါလိမ့်မယ်အဲ့တော့သူဒီကျွန်တော်တို့နဲ့လူသားမဟုတ်ဘူးကျွန်တော်တို့ပြီမှာသူဒီကုသကောင်းမှုလို့ပြုနိုင်မှာပေါ့နော်သူဒီဘဝလေးမှာရှိတုံးမှာသူ့အတွက်ကျွန်တော်တို့ကဒီပြန်လန်းကောင်းအောင်ပေါ့ဒီဘဝနေပြီးပြန်လန်းကောင်းအောင်ကျွန်တော်တို့ရည်စူးလာပါသူတင်မကပဲနဲ့ကျွန်တော်တို့ဒီကောင်ကိုစောင့်ရှောက်နေတဲ့အဲ့ငကစက်ကြီးငကားတိတ်ကပုံကိုယ်ကြီးပြီးတော့အဲ့မွေအချားမွေပေါ့မွေပွဲတွေကျွန်တော်ပြေးခဲ့ရတာဟုတ်အဲ့အချားမွေနဲ့ပတ်သက်တာတွေမွေမလေးမိတွေကိုအကြောင်းပြုပြီးတော့ကျွန်တော်ပြုတာပါအဲ့မဲ့လို့ခက်ခဲကြရရနေပြီးတော့အခု6ပတ်မြောက်သွားပြီပေါ့ဒီနေ့ဒီပတ်ဆိုလို့ချင်းကျွန်တော်တို့10ယုံပြသရတယ်ပေါ့လေဟုတ်ကဲ့ဒါနောက်လည်းဆက်တက်ပြီးအားပေးကြပါဦးလို့ပြည့်စက်ဒီကိုလည်းအားပေးကြပါကျွန်တော်တို့ဗုဒ္ဓဂါယာကြီးစဉ်လည်းစီစဉ်ထားပါတယ်အဲ့တော့ရှိရကြည့်ပါလေပြည့်စက်ဒီကိုလည်းဗုဒ္ဓဂါယာမပို့နိုင်တာကိုခွင့်လို့ပါဘာလို့ဆိုတော့ကျွန်တော်မပတ်ဆံမရှိဘူးအဲ့တော့ပတ်ဆံမရှိတော့ကျွန်တော်မကြေညာရဲပါဘူးကျွန်တော်အရင်နေ့နောက်တစ်ခါလည်းမရိုက်နိုင်ဘူးလည်းမရရဘူးရနောက်တစ်ခါကျွန်တော်ထပ်ရိုက်ချင်တယ်အခုစီစဉ်ပြီးသားဖြစ်နေလို့ပါနောက်တစ်ခါပဲကျွန်တော်အဝင်ကြီးရောပတ်ဆံလေးဖယ်ကြပြီးတော့ပို့တဲ့ပတ်ဆံဝင်လာတာနဲ့ကျွန်တော်တို့ဘုရားကရာကိုကျင်ညာတာပါเนาะ10ယောက်ကကျွန်တော်နိုင်ပါတယ်ဆိုပြီးတော့10ယောက်ကိုအရင်စဆွေးနွေးပြီးတော့ကျင်ညာလိုက်တာပါပြီးတော့ဒီတဲ့အပတ်ရီတိုးလာရင်လည်းကျွန်တော်တို့ထပ်တိုးပြီးတော့အပို့ပါပါရတယ်ဘာသာသာသနာပေါကျင်ယူလို့ခဲ့တဲ့ဘယ်တော့မှဘုရားမှာအတိလေးတစ်ချက်လုခဲ့မိရကြတယ်တော့မှသာသနာပြန်မှာဘုရားကိုရောက်ခဲ့ရပါပြီဒီလူပွဲကိုတော့ဥပါဒံအဖွဲ့သားတွေအပြင်မီဂါအေးကျန်းရှင်းစီးတီးနဲ့နဝရီရုပ်ရှင်တွေကတာဝန်ရှိသူတွေပါလာရောက်ခဲ့ကြပြီးသီလဝိသုဒ္ဓိကမ္မထံကျောင်း၌ဆရာတော်ဗဒ္ဒနာကောတလအပါအဝင်တန်ဃာတော်၉ပါးကိုစွန့်ကပ်လူဒန်းပစ္စည်း၄ပါးနဲ့နဝကမအလူငွေတွေကိုလည်းလူဒန်းခဲ့ပါတယ်ဒီဇက်ကားမှာပါဝင်တရုတ်ဆောင်တဲ့ခိုင်ထူးတာကလည်းဒီလူပွဲကိုတက်ရောက်လာခဲ့ပြီးဇက်ကားရဲ့ကူရုံမွေစစ်နဲ့ရိုက်ကူးခဲ့ပြီးအခက်အခဲမရှိခဲ့ဘူးလို့ပြောပြခဲ့ပါတယ်မွေနေရာမှာလို့လူလုံးမယ်ဆရာလို့ငွေအစ်စ်သုံးပါလားလို့ဆိုတော့သုံးပါလေဒါတဲ့အဲ့ဒါဟိုသိဆိုင်ရုံကနေပြီးတော့ငွေစီထိနေဆရာရှိရဲ့တဲ့အဲသူတို့ရိုက်တဲ့ကားတွေမှာလည်းရင်းတော့လည်းစုံမှုနေတဲ့အဲ့လိုအချိန်မှာစိတ်ထဲမှာတော့အစ်စ်နဲ့သုံးတော့ပို့ပြီးတဘာဝကြရဲဆိုပြီးတော့ရိုက်ခင်တော့ခံစားမိတကယ်လည်းရိုက်နေတဲ့အချိန်မှာကျတော့တကယ်တော့မှအခက်အခဲတွေအများကြီးရှိမှနေလို့ငွေဆိုတာဘာပြောလူလိုမျိုးအသိဉာဏ်အဲ့တော့ငွေကလေးကပါမလားပါမလာတော့သူ့ကိုကဟိုလိုချင်တဲ့ပုံစံပြောဖို့ဆိုရင်ခက်ခဲလိမ့်မယ်ထင်ခဲ့တာတကယ်တည်းတော့မခက်ခဲပဲနဲ့ပြီးသွားတယ်သူ့သတ်မှတ်ထားတယ်သူလေးအဲမွေလေးဒူတွေလိုပဲအခင်ကလည်းသတ်မှတ်ထားတဲ့အချိန်ပါပဲသတ်မှတ်ထားတဲ့နေရာနှစ်ရက်ဆိုနှစ်ရက်ပေါ့နော်ပြီးသွားတယ်အဲပြီးသွားတဲ့ခါကျတော့ဒါတော့လေအကြောင်းတွေလည်းရှိမှာပေါ့လေအဲဒီအတွက်ကြောင့်ဟိုမွေလေးကိုကြီးတယ်လို့ပဲခံစားရတယ်။ငွေနဲ့ကျွန်တော်နဲ့အဲ့လိုတရုတ်ဆောင်နေတဲ့အချိန်ပေါ့။ပပင်းခွက်ပြီးကြည့်နေတဲ့အချိန်မှာသူကမွေးရကအနေရပြုတ်မယ်ဆိုရဲအရေးရောင်မတွေ့ရဘူး။ငွေပါလေ။ဟိုအဲ့အတွက်ဟိုကျေးဇူးတင်တယ်ငွေကိုလည်းအခုချိန်ထိလည်းဟိုပေးယူခုနဲ့ငွေနဲ့တရုတ်ဆောင်ခဲ့ရတယ်လို့ပဲခံစားပြီးတော့ဝမ်းသာတယ်ပါပဲ။